ကျမတို့မူကြပါသားရှင်ဒီကနေ့ဩဂုတ်လ20ရက်ကြာသာပတင်းည9:00ရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်ရခိုင်ပြည်နယ်စစ်တွေမြို့ကနေရန်ကုန်ကိုလာမဲ့သူတွေအနေနဲ့ကိုဗစ်ရောဂါရှိမရှိကိုအကောင်တိုးဘတ်2000ဆစ်ဆေးရမဲ့အပြင်ကွာရန်တင်းမှာဝင်ရပါမယ်နေပြီးတော့မှပထမအကြိမ်မဲဆင်းကပ်ရမှာအမီစီးရင်မပါလို့လာရောက်ရှောက်ထားသူ2000ကျော်ရှိတယ်ဆိုတဲ့သတင်းစတဲ့ပြည်တွင်သတင
ကျောင်းသားကျောင်းသူရာနဲ့ခြေတို့ပါပူပေါင်းပါဝင်လာကြပါတယ်တရုတ်နိုင်ငံအနောက်တောင်ပိုင်းကစီချွန်ပြည်နယ်မှာရေကြီးရေလျှံမှုကြောင့်လူပေါင်းသသိန်းထက်မနည်းဘေးလို့ရကိုရွှေပြောင်းပေးထားရပါတယ်စတဲ့သတင်းတွေကိုကြည့်ရှုကြရမှာပါ ရခိုင်ပြည်နယ်မှာဆိုရင်တော့ပြည်ပခီးသွားရာဇဝင်လည်းမရှိသလိုရောဂါပိုးရှိလူနာနဲ့ထိတွေ့မှုမရှိပဲပြည်တွင်းကူးစက်မှုတွေကဖြစ်ပေါ်နေရပါရခိုင်ပြည်နယ်စစ်တွေမြို့ကနေရန်ကုန်မြို့ကိုလာရောက်မဲ့သူတွေအနေနဲ့ကိုဗစ်ရောဂါရှိမရှိကိုအာခေါင်တိုးပတ်နှစ်ကြိမ်ဆက်ရမဲ့အပြင်ရန်ကုန်မှာလည်းကွာရန်တင်းဝင်ရမယ်လို့သိရပါတယ်ဖူးအီးနယ်ကစက်ပြောပြပေးပါမယ် ရခိုင်ပြည်နယ်စစ်တွေမြို့ကနေရန်ကုန်မြို့ကိုလာရောက်မဲ့သူတွေအနေနဲ့ဩဂုတ်လ23ရက်နေ့ကစတင်ပြီးကိုဗစ်ရောဂါရှိမရှိအာခေါင်တိုးပတ်နှစ်ကြိမ်ဆက်ရမဲ့အပြင်ရန်ကုန်မှာကွာရန်တင်းဝင်ရမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးကိုဗစ်ကော်မတီဥက္ကဋ္ဌလူမှုရေးဝန်ကြီးဦးနိုင်ငံလင်းကမြစည်းမာကိုပြောပါတယ်ကျွန်တော်တို့စစ်တွေကနေပြီးရန်ကုန်လာမဲ့ဖလိုက်တွေပေါ့နော်ဖ
ကျွန်တော်တို့ကိုရိုင်းပြီးတော့ကွာရန်တီးနေရမှာဆက်ကတော့ဆက်ကြည့်ယူမှာဗျ။ဟောင်းကွာရန်တီးမှာပါဘူးဥဒါဟောတယ်ကွာရန်တီးနဲ့ဖက်ဆလစ်ကွာရန်တီးအဲ့ဒါကဒီလောက်စုကနေကျွန်တော်တို့ညွှန်ကြားလာတာဒါပေမဲ့အသေးစိတ်ကိုတော့အခုညွှန်ကြားချက်မထွက်သေးဘူး။အခုလောက်ဆက်ချောင်းရက်နေကရခိုင်ပြည်နယ်စစ်တွေမြို့ကလူနာအမှတ် 300 ခန့်ရသူမတွေ့ရှိရတာတလ၄ပါးကြာပြီးတဲ့နောက်ပထမအဦးဆုံးတွေ့ရှိတဲ့ပြည်တွင်းကူးစက်ခံရသူလည်းဖြစ်ပါတယ်။ ကျန်းမာရေးဝန်ကြီးဌာနရဲ့ဩဂုတ်လ19ရက်နေ့မနက်ပိုင်းထုတ်ပြန်ချက်အရရောဂါပိုးထပ်မံတွေ့ရှိရဲ့ရခိုင်ပြည်နယ်စစ်တွေမြို့ကလူနာအမှတ် 365ခုဆက်ငါဟာကိုဗစ်ပိုးတွေ့လူနာနဲ့ထိတွေ့မှုရှိခဲ့သူဖြစ်ပြီးလူနာအမှတ် 396ကတော့ပြပခီးသွားရာဇဝင်ရောပိုးတွေ့လူနာနဲ့ပါထိတွေ့မှုမရှိခဲ့သူဖြစ်တယ်လို့သိရပါတယ်။လက်ရှိမှာရခိုင်ပြည်နယ်စစ်တွေမြို့မှာဘလို့ကူးစက်ခံရမယ်မသိတဲ့ကိုဗစ်ပိုးတွေ့လူနာ၅ဦးရှိပြီဖြစ်ပါတယ်။လက်ရှိမှာရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့ပိုးတွေ့လူနာတွေနေထိုင်တဲ့လမ်းခြောက
ကျွန်တော်တို့ကလည်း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 ကျွန
Balu, Lyon Shoutadu Natanjo Shirelu, Sugarway Commission Apuegue Okara Utain Twiga Piobare, Tidango Nebido Amyatuga Pepu Taraba. Pirozu name in Nebidoma, but Maja Messi in Kayama, Missi in Mabalo, Bonadona Lyon Shoutadu Natanjo Shirelu, Sugarway Commission Apuegue Okara Utain Twiga Piobare, but Maja and Missi in Katamugodo, Julian Sangayan Negani Biro, Ogola Sali and Eti Losongabi, Lyon Chichu Duga, Tatanko Natanjo Shirelu, Commission Apuegue Tangani Tiabare. มีซีนมาบาดูกะ2265นะสังหาหูแมซีนมามาบาเต็นเนลูริปาณีเดอะตั่วปงซันลีเนี่ยกังแวดเดลูกะ9265ชีอ่ะโกซัดตะหูอมีมาดาไม่ป่นเนมาดาซัดทะเพียงปงซันลีกางแกเนี่ย6ดาตุกะ1300ชาวอ่ะ95ชีณีบาเดอะดูปงซันตรงนับปะเสร็จเรียมาจนเราเนี่ยบาตุยอ่ะเลยเสร็จเราเมียนควินเซนซิสโหไอ้ฉีกันลูยิเซนกောက်อยู่ไอ้เฉยมาตะชู่เนี่ยไอ้มาไม่ใช่จ้ะไอ้มาไม่ใช่อยู่น้อยยอดตัวแล้วไอ้มาไม่ใช่น้อยยอดตัวแล้วไม่ใช่ดิก็
ဒီလိုမျိုးလေး၅၆လောက်အရှိမှာရောက်နေကြအလူခံလားမသိအဖေရမမသိစသည်ဖြင့်ဒီရဟိုခြေနေရလဲ
အဲ့ဒါကျွန်တော်တို့ဟိုစိတ်ပူထားတဲ့အချိန်တွေဖြစ်နေရတယ်လည်းရှိနေရောလေအဲ့ဒါကြောင့်ဟိုတချို့သောမိဘတွေကလည်းသားသမီးတွေမှားထားကောင်းမှားထားပါလိမ့်မယ်အာလူစိမ်းလာလို့ရှိရင်ဖွင့်မပေးနဲ့ဘာမှဟိုမပြည့်နဲ့ဒါမျိုးကြီးကြောင့်လည်းဖြစ်နိုင်ပါတယ်နောက်တစ်ခါ3-5ချိန်လောက်သွားပြီးစစ်တော့လေအာမိဘတွေကအလုပ်သွားတာနဲ့မကြုံကြဘူးအဲ့ဒါကျွန်တော်တို့ကဒီဓာလေးတွေပုံမှာလည်းတချို့ဟိုဟိုမက်ဆန်နာရှင်တွေမှာလည်းအမြင်စင်းမပါရတာရှိပါတယ်ကိုယ်စလဲလောင်းအမည်စင်းတင်သွင်းထားတဲ့တတိပုဂ္ဂလအပါအဝင်နိုင်ငံရေးပါတီ73ခုက6ထားသူတွေထဲမှာပြည်သူ့လွတ်တော်အတွက်63ခုမြို့သားလွတ်တော်အတွက်73ခုစုစုပေါင်း96ခုရှိနေပါတယ်ဒီကိုယ်စလဲလောင်းအမည်စင်းတင်သွင်းထားသူတွေကိုစစ်ဆေးမှုကိုတော့အောက်တိုဘာ17ရက်နေ့ကနေ16ရက်နေ့ထိလှုပ်ဆောင်ခဲ့ပြီးအစုံတရာကန့်ကွက်ခဲ့တာမရှိဘူးလို့ဦးသိန်းထွေးကဆိုပါတယ်ပထမအကြိမ်မဲစင်းကတ်ရမှာအမှားရွေးတရှုပ်ရှိခဲ့တာကြောင့်မဲစင်းနဲ့ပတ်သက်တဲ့ပတ်မှုမှုညီအဖွဲ့တွေကိုတနိုင်ငံလုံးမှာလှုပ်ဆောင်ပေးသွားမယ်လို့သူကစပြောပါတယ်ကျွန်တော်တို့ညွန့်နယ်တွေကိုလည်းဒီပံမှုကူညီဖွဲ့ရင်ဖွဲ့ပြီးတော့ကျွန်တော်တို့ဒီလောက်အုပ်ချုပ်ရေးဖွဲ့ရဲ့ကျွန်တော်တို့ဒီလူမှုကြီးကြပ်နယ်ပြည်သူ့ဟာဝင်းထနာကလောဘကဖွဲ့ရဲ့ဒါဖွဲ့စည်းပြီးတော့ကျွန်တော်တို့ကထပ်မံပြီးတော့ဒီမဲစင်းနဲ့ပတ်သက်တာကိုကျွန်တော်တို့စစ်စစ်တော်မယ်ဖွဲ့စည်းပြီးဖွဲ့စည်းတော်မှာဖြစ်ပါအဲ့လိုဖွဲ့စည်းတဲ့နေရာမှာစစောကကျွန်တော်တို့ပုံစံ3နဲ့4၄ကားနဲ့ပတ်သက်တဲ့ကိစ္စတွေကကျွန်တော်စီမှာဒီတာပြေဝါရှိတဲ့အတွက်ကြောင့်ခန္ဓာတိန်တစင်းစစ်တဲ့အခြေအနေပေါ်မှာပြန်လည်ပေါင်းစပ်ခဲ့မယ်ဆိုရင်တော့နောက်ကျွန်တော်ဒုတိယကြိမ်ပြန်ကတ်ထားမယ်အော်တိုဘောမှာကတ်မယ်အခြေအမဲစင်းဒီတိကျမှန်ကန်တဲ့မဲစင်းလေးဖြစ်သွားတာမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ပြည်ထောင်စုရေကောက်ဘက်ကော်မရှင်ဥက္ကဋ္ဌရဲ့ညွှန်ကြားချက်အရကျွန်တော်တို့ကဒီတိုင်းဒေသကြီးပြည်နယ်ကော်မရှင်ခွက်ခွဲတွေကိုကျွန်တော်တို့ပံ့ပိုးကူညီဖွဲ့ပေးမယ်ဆိုတဲ့ကျွန်တော်နိုင်ငံတော်အကြီးကြီးရဲ့ဒါလက်ညှိုးမှုနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရွက်တော်မူလည်းရှိပါတယ်ပထမအကြိမ်မဲစင်းကတ်ထားမှုမှာတော့နိုင်ငံတော်တာမင်ဂန်ပုဂ္ဂိုလ်ဒေါ်စန်းစုကြည်ရဲ့မဲစင်းဟာဗဟန်မြို့နယ်နဲ့ဇဘူတိတိမြို့နယ်နှစ်နေရာလုံးမှာပါရှိနေတာကြောင့်ဇဘူတိတိမြို့နယ်ကမဲစင်းကိုကိုယ်တိုင်ကန့်ကွက်ထားပါတယ်နေပြည်တော်မှာလာမဲ့ရွေးကောက်ပွဲအတွက်တမတော်သားနဲ့အတူနေပြည်သားစုတွေအပါအဝင်မဲဆန္ဒရှင်ပေါင်း7သိန်းခွဲခန့်ရှိနေပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီညီညွတ်သောဒီမိုကရက်တစ်ပါတီတွေကမဲဆန္ဒနဲ့ဆယ်ခုစလုံးမှာဝင်ရောက်ချင်ပြိုင်မှဖြစ်ပါတယ်ကျွန်တော်အောင်မြတ်သူပါခမညာခုလိုမိုးရင်းကာလမှာမြေတိုက်စားမှုတွေရှိတာကြောင့်ကမ်းပါပြိုတာတွေဖြစ်ပေါ်နေရပါမန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ကမြေနုကျွန်းကျေးရွာမှာတော့အေယာဝတီမြေတိုက်စားမှုကြောင့်ကမ်းပါပြိုလို့နေအိမ်တွေကိုအရေးပေါ်ရွှေ့ပြောင်းပေးရတယ်လို့သိရပါတယ်အပြည့်စုံကိုတော့အောင်ကိုဦးကပြောပြပေးပါမယ်မန္တလေးတိုင်းဒေသကြီးစင်ကူးမြို့နယ်ဟင်းသာဘူအုပ်စုမြေလူကျွန်းကျေးရွာမှာကမ်းပါပြိုတဲ့အတွက်အောက်တိုဘာ19ရက်နေ့ညပိုင်းကနေအိမ်တွေအရေးပေါ်ရွှေ့ပြောင်းပေးခဲ့ရတယ်လို့စင်ကူးမြို့နယ်လွတ်တော်ကိုယ်စားလှယ်ဦးအောင်တန်းထွန်းကပြောပါတယ်။အေယော်ဒီမြို့ရဲ့တိုက်စားတာကြောင့်ကမ်းပါပြိုတာတွေဖြစ်ပေါ်နေတာလည်းဖြစ်ပါတယ်။လက်ရှိမှာစိုးရင်ရတဲ့နေအိမ်7လုံးကိုအရေးပေါ်ရွှေ့ပြောင်းပေးထားရပြီးနောက်ထပ်လည်းရွှေ့ပြောင်းပေးရမယ့်နေအိမ်တွေရှိနေပါသေးတယ်။လက်ရှိမှာရွှေ့ပြောင်းပေးထားတဲ့နေအိမ်တွေကိုလူကယ်ပြန်ကနေထောက်ပံ့ပေးထားပြီးဆက်လက်ထောက်ပံ့ပေးနိုင်မှုတွေတိုင်းဆိုရောက်ဖွဲ့တန်းတင်ပြထားတယ်လို့သိရပါတယ်။ဟုတ်တယ်တော့အားလုံးအခုအိမ်မောင်းဆက်တော်ရင်တော့ကွာ။ဟုတ်ကဲ့အဲ့တော့အပကောတို့တို့ဟိုအကအနေပြီးတော့အဲလူကကြမ်းနေငွေစသိန်းနဲ့ဘာကိဘော်လေးပကောတို့တို့ဆေးတို့ဘာတို့ပါရာကိတခုပေးတယ်ကိုယ့်ရဲ့လောက်ပိုင်းဝင်တဲ့အရေးပေါ်ညာဝင်ငွေက30ကျပ်ချပေးတာဒါမှမဟုတ်အစိုးရဘက်ကိုတင်အောင်မှပြုအောင်မှဆိုဘာမှမဟုတ်ဘူးကမ်းပြူတာတွေဆက်လက်ဖြစ်ပေါ်နေတဲ့အတွက်စာတင်ကြောင်းနဲ့ဘုံကြီးကြောင်းပါကမ်းပြူတဲ့ထဲပါသွားမှာကိုစိုးရိမ်နေကြပါလေမနေ့ကတော့မှနဲ့လည်းခေါ်လို့ပြောရင်တော့ဟိုညနေပိုင်းကောင်ချွေးမှတော့စိုးရိမ်ရတာပေါ့ဟိုမှာဘုံကြီးကြောင်းစာတင်ကြောင်းပါသွားရင်ဟိုစိုးရိမ်ရရှိမှာကမ်းပြူကာကွယ်ရေးရေဝပြုလုပ်ဖို့အတွက်ကားတိုင်ယာတွေနဲ့စတီးကြိုးတွေလိုအပ်နေတယ်လို့လွတ်တော်ကိုယ်စားလှယ်ဦးအောင်တန်းထွန်းကပြောပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါ COVID-19 ရောဂါကြောင့်ပြည်သက်မပါပဲကွင်းပိတ်ကျင်းပပြုလုပ်သွားမယ်လို့WRC 12 Head Out Battle ကမ္ဘာချန်ပီယံရှစ်မြမယူရလက်ဝဲပြိုင်ပွဲကို American Dollar 3,000 ခွဲခန့်သုံးဆသွားမယ်လို့မြမလက်ခမောင်းကုမ္ပဏီဥက္ကဋ္ဌဦးစေတီဟာကပြောပါတယ်အပြည့်စုံကိုတော့ထွန်းထွန်းဝင်းကပြောပြပေးပါမယ် COVID-19 ရောဂါကြောင့်ပြည်သက်မပါပဲကွင်းပိတ်ကျင်းပပြုလုပ်မယ် WRC 12 Head Out Battle ကမ္ဘာချန်ပီယံရှစ်မြမယူရလက်ဝဲပြိုင်ပွဲကို American Dollar 3,000 ခွဲခန့်မြန်မာကျန်ွေ3,000တုံးဆွဲသွားမယ်လို့မြန်မာလက်ကမောင်းကုမ္ပဏီမှဥက္ကဋ္ဌဖြစ်သူဦးစေတီဟာကပြောဆိုလိုက်ပါတယ်။ဩဂုတ်လ19ရက်နေ့မွန်လမိုင်အချိန်ကမြန်မာလက်ကမောင်းကုမ္ပဏီလူမှုကွန်ရက်စာမျက်နှာမှာပြုလုပ်ခဲ့တဲ့ WRC 12 Head Out Battle Online သတင်းသံရှင်းလင်းပွဲမှာဦးစေတီဟာကပြောဆိုခဲ့တာပါ။3,000လောက်ကိုဆိုလိုတာ3,000လောက်ဆိုလိုတာပေါ့နော်။ဟိုဒေါ်လာ3ခွဲဆိုဆိုပေါ့နော်။3,000ကျော်လောက်ရှိတယ်။ဒါကြီးကလက်ရှိကဒီတခြားတိုက်ခိုက်ရေးပြိုင်ပွဲတွေလည်းတော်တော်များများရက်ဆိုင်သွားတဲ့နေရာမျိုးဖြေးကွေးသွားတဲ့နေရာမျိုးရှိနေတဲ့အချိန်မှာကျွန်တော်တို့က
WLC ကဒါဒီအားနည်းချက်အနေအထားကိုကျွန်တော်အားသာချက်ပြန်ပြီးတော့လုပ်ရတဲ့အနေအထားမျိုးမှာစိုးဝင်ရတဲ့သဘောမျိုးပါပဲ။ဒါကြောင့်မို့လို့လက်ရှိမှာဟိုတခြားတိုက်ခိုက်ရေးကိုစိတ်ဝင်စားတဲ့ပြည်သက်တွေပေါ့။အဲ့ပြည်သက်တွေကကျွန်တော်တို့ WLC ကိုစိတ်ဝင်စားမှုတိုးလာနေတယ်လို့ယူဆတယ်။ယူဆတဲ့အတွက်ကြောင့်မို့ကျွန်တော်တို့ထားကိုတော်တော်အားထည့်ထားတဲ့အနေအထားမျိုးပါ။ပရိသတ်မပါပဲကျင်းမပြုလုပ်မဲ့လက်ဝိတ်ပြိုင်ပွဲကိုတွဲဆိုင်ခုနှစ်ဆိုင်ဖြင့်ရှင်းမဲ့ထိုးသက်မှာပဲဖြစ်ပါတယ် main event ဖြစ်အမျိုးသမီးဘတ်တာဝိတ်တန်ကမ္ဘာချန်ပီယံလူပွဲကျင်းပမည်ဖြစ်တဲ့နိုင်ငံသူဆိုရမန်ဖရက်ဒီနဲ့စပိန်နိုင်ငံသူမာရှာကဇက်တို့က51-54ကီလိုအမျိုးသမီးဘတ်တာဝိတ်တန်ကမ္ဘာချန်ပီယံလူပွဲဖြစ်ရှင်းမဲ့ထိုးသက်ကြမှာဖြစ်ပါတယ်ပြင်သစ်နိုင်ငံသူဆိုရမန်ဖရက်ဒီကမြန်မာယူရလက်ဝိတ်ပွဲကိုနှစ်ပွဲထိုးသက်ရမှာနှစ်ပွဲလုံးအနိုင်ရရှိထားပြီးWSC ပြိုင်ပွဲမှာပထမဆုံးအလဲထိုးနိုင်ရရှိခဲ့တဲ့အမျိုးသမီးလက်ဝိတ်သမားပဲဖြစ်ပါတယ်။စပိန်နိုင်ငံသူမိုက်ရှယ်ကာဇက်ကမြန်မာယူရလက်ဝိတ်ကိုပထမဆုံးစတင်ထိုးသက်ခြင်းဖြစ်ပါတယ်။ရခိုင်ကမှွေတိုင်းနဲ့ကစ်ပေါင်စင်ကိုထိုးသက်ဖူးသူဖြစ်ပြီး18ပွဲ၌3ပွဲရှုံးဖြင့်ယက်တီနိုင်ခဲ့သူဖြစ်ပါတယ်။ဒုတိယအဓိကပွဲစဉ်အနေဖြင့်မြန်မာလက်ဝိတ်ကစားသမားဆိုမင်းအောင်နဲ့ဥစ်ဘက်ကစ္စတန်နိုင်ငံသားအာတာတီတို့က51-54ကီလိုဘစ်တန်ဝိတ်တန်မှရှင်းမြန်ထိုးသက်ကြမှာဖြစ်ပါတယ်။ဟိုဒီပွဲကကျွန်တော်တို့နီးပညာကူညီနဲ့လောက်ရတဲ့ပွဲဖြစ်တဲ့အတွက်ငကိုပြည်တွင်းကရှိတဲ့ပြည်တွင်းမှာလောက်ခဲ့တဲ့ပွဲတွေတော့ကုန်ကြစေပုံများပါတယ်ပြိုင်ပွဲကိုလာမယ့်ဩဂုတ်လ28ရက်နေ့မြန်မာဆိုင်တော်ချိန်ညနေ 6:00 ခွဲမှာစတင်ကျင်းပပြုလုပ်သွားမှာဖြစ်ပြီးကန်နန်ဘလက်ရုပ်သံလိုင်းနဲ့ UFC Fight Pass ရုပ်သံလိုင်းတို့မှာထုတ်လွှင့်ပြသသွားမှာဖြစ်ကြောင်းကိုမြန်မာလက္ခဏာကုမ္ပဏီရဲ့သတင်းထုတ်ပြန်ချက်အရသိရှိရပါတယ်မြန်မာလက္ခဏာကုမ္ပဏီနေဖြင့်ယခုနှစ်အတွင်းမှာ WSA ပြိုင်ပွဲတစ်ခုသာကျင်းပခဲ့ပြီးWSC 11ကိုဇန်နဝါရီလကရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။မန္တလေးတက္ကသိုလ်ဘောလုံးကွင်းပြုပြင်ဖို့အတွက်ယာထားတောင်းခံထားတဲ့ကုန်ကျငွေဟာဘောလုံးကွင်းအသစ်နှစ်ကွင်းစာရှိတယ်လို့မန္တလေးတိုင်းဒေသကြီးအောင်မြေသာဆန်းမဲဆန္ဒနယ်ကဒေါက်တာလှမိုးကထုတ်ပြခဲ့ပါတယ်။အောင်မြတ်သူကသတင်းပေးပို့ထားတာပါ။မန္တလေးတက္ကသိုလ်ဘောလုံးကွင်းပြုပြင်ရန်အတွက်ယာထားတောင်းခံထားတဲ့ကုန်ကျငွေဟာဘောလုံးကွင်းအသစ်နှစ်ကွင်းစာရှိနေတယ်လို့မန္တလေးတိုင်းဒေသကြီးအောင်မြေသာဆန်းမဲဆန္ဒနယ်ကဒေါက်တာလှမိုးကထောက်ပြခဲ့ပါတယ်။ဩဂုတ်လ19ရက်နေ့ကပြည်ထောင်စုလွှတ်တော်မှာ 2020-2021 ဘဏ္ဍာနှင့်အမျိုးသားစီမံကိန်းဥပဒေကြမ်းနဲ့ပြည်ထောင်စုရဲ့ဘဏ္ဍာငွေအရာ300ရာဥပဒေကြမ်းအပေါ်လေးလံတွေးကြည့်ချက်နဲ့သဘောထားမှတ်ချက်အစီရင်ခံစာအပေါ်မှာမူတဘောနဲ့ဆွေးနွေးရမှာထည့်သွင်းပြောခဲ့တာပါ။လက်ရှိနေထားမှာတော့ဘောလုံးကွင်းတစ်ကွင်းအစဉ်တန်းနဲ့အတန်အသင့်ညီညွတ်နေတဲ့ဘောလုံးကွင်းကိုပြုပြင်စီ3,900ရာထားတောင်းခံခဲ့တဲ့စီမံကိန်းအတွက်ပြတ်ချက်မှုအသေးစိတ်ရှင်အချိန်မီပေးရရန်တောင်းခံရလဲပေးရနိုင်ခြင်းမရှိသည့်အတွက်စီမံကိန်းကိုခရိုင်အဆင့်မှာပယ်ဖျက်ခဲ့ရပါတယ်။အခုပြည်ထောင်စုလက်ထက်ကိုတင်ပြရင်ချိန်မှာတော့ခရိုင်အဆင့်ပယ်ဖျက်ခဲ့တဲ့စီမံကိန်းကိုပြန်လည်ထည့်သွင်းလာပါတယ်။ယခုစီမံကိန်းအတွက်တောင်းခံငွေဟာပွဲကြည့်စဉ်ပါဘောလုံးဝင်းအစ်တကွင်းဖောက်လို့ချင်းလုပ်ငန်းတန်ဖိုးရဲ့နှစ်ဆရှိပါတယ်။ဘောလုံးဝင်းပြင်စီ3,900အဆိုပြုတောင်းခံခြင်းဟာတမိုးရှိလာတဲ့ပညာရေးဘတ်ဂျက်တွေအလွန်စဉ်းစားသင့်ပါတယ်။အဒီအစီအင်္ဂါသာနဲ့ပတ်သက်ပြီးတော့လွတ်တော်ကိုယ်စားလှယ်ဆက်လက်ဦးကဆွေးနွေးခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့ဗန္ဒာနှစ်တွေတုန်းကတက္ကသိုလ်အသီးသီးကပွဲကြည့်စဉ်ပါဝင်တဲ့ဘောလုံးကွင်းအသစ်တိဆောက်ရေးအတွက်3,200ဝန်းကျင်သာတောင်းခံပြီးလွတ်တော်ကလည်းကွင်းပြူထားတယ်လို့ဒေါက်တာလာမူကဆိုပါတယ်။တတိယတစ်ချက်ကတော့မန်လေးတက်သူမှပြင်မြို့နယ်စဉ်ခရိုင်စဉ်စီစစ်ချိန်မှာယာထားခြင်းမရှိသောဖူးဆက်ဘောလုံးဝင်းတကွင်းထည့်သွင်းယာထားပါအမှန်တကယ်လိုအပ်ချက်ရှိရင်မြို့နယ်စဉ်ခရိုင်စဉ်မှာကလေးကထည့်သွင်းယာထားရမှာဖြစ်ပေမဲ့ဝင်းကြီးဌာနရောက်သည့်ချိန်ကြားမှာစီမံကိန်းလုပ်ငန်းများကိုမိမိတို့ထင်သလိုထည့်သွင်းခြင်းပယ်ဖျက်ခြင်းများဆောင်ရွက်နေခြင်းဟာလွတ်တော်ကိုယ်စားလှယ်များရဲ့ပူးပေါင်းဆောင်ရွက်မှုကိုအလေးထားခြင်းမရှိလို့ပြဋ္ဌာန်းထားပြီးဥပဒေအမိန့်ညွှန်ကြားချက်များကိုလည်းလိုက်နာမှုအားနည်းနေတာကိုတွေ့ရပါတယ်။ဥပဒေပါပြဋ္ဌာန်းချက်များကိုလိုက်နာဆောင်ရွက်ရန်ပြက်ကွက်ခြင်းလွတ်တော်ကတိကုတ်များကိုအလေးမထားခြင်းအတွေ့တာဝန်ယူထားသူများရဲ့ဆောင်ရွက်ချက်များကိုလစ်လျူရှုထားမယ်ဆိုရင်ဒီပုံမှန်ဟာစာရွက်ပေါ်မှာရှိတဲ့ဥပဒေပုံမှန်တစ်ခုသာဖြစ်ပါမယ်။ပြည်ထောင်စုလွှတ်တော်ကတင်ပြခဲ့တဲ့2019-2020ဘဏ္ဍာနှစ်အမျိုးသားစီမံကိန်းနဲ့ပြည်ထောင်စုရဲ့ဘဏ္ဍာငွေအရ300ရာဥပဒေပုံမှန်73မှာတော့သက်ဆိုင်ရာဌာနအဖွဲ့အစည်းတွေကမိမိတို့လုပ်ဆောင်ရမယ့်လုပ်ငန်းစီမံကိန်းတွေနဲ့ပတ်သက်ပြီးသတ်မှတ်ချက်တွေနဲ့အညီမြို့နယ်အစစ်မှာစတင်ပြီးစီမံဘဏ္ဍာဝန်ကြီးဌာနအပါအဝင်သက်ဆိုင်ရာမဲဆန္ဒနဲ့အသီးသီးကလွှတ်တော်ကိုယ်စားလှယ်တွေနဲ့ဆောင်ရွက်ရမယ်လို့ပါရှိပါတယ်။ဒီလိုပူးပေါင်းဆောင်ရွက်ဖို့ပြက်ကွက်တဲ့ပုဂ္ဂိုလ်ဌာနအဖွဲ့အစည်းတွေကိုတော့တည်ဆဲဥပဒေနီးဥပဒေစီမံစည်းကမ်းတွေနဲ့အညီထိရောက်စွာရေးယူရမယ်လို့ပါရှိပါတယ်။အထက်ပါအစီရင်ခံစာကိုလွတ်တော်ကိုယ်စားလှယ်တွေရဲ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာဝန်ကြီးဌာနကပြန်လည်ရှင်းလင်းမှုကိုလာမယ့်ဩဂုတ်လ27ရက်နေ့ပြည်ထောင်စုလွှတ်တော်မှာပြုလုပ်သွားမှာဖြစ်ပါတယ်။ကျွန်တော်အောင်မြတ်သူပါခင်ဗျာ။တန်ခါဟချောင်းအနီးမှာဒီကနေ့နေ့လေတနအိနဲ့မိနစ်20လောက်ကစပြီးမီးလောင်မှုဖြစ်ပွားခဲ့ရမှာအင်ဂျီ17လုံးခန့်မီးလောင်မှုမှာပါသွားတယ်လို့သိရပါတယ်။မီးဟာနိုင်ဝက်လောက်ကိုလောင်ကျွမ်းခဲ့တာပါ။အပြည့်စုံကိုတော့အောင်ကိုဦးကပြောပြပေးပါမယ်။မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်စိမ့်ပန်းရပ်ကွက်38လမ်းနဲ့38လမ်းကြားတင်ကဟချောင်းအနီးမှာ
ဩဂတ်စ်လ20ရက်နေ့နေ့လယ်တနာရီ20လောက်ကစပြီးမီးလောင်မှုဖြစ်ပွားခဲ့ပြီးတော့အင်ဂျင်10တုံးခန့်မီးလောင်မှုမှာပါသွားတယ်လို့သိရပါတယ်။မီးလောင်မှုကနာယူဝက်လောက်လောင်ကျွမ်းခဲ့ပြီးမီးကြောင့်ဘာပစ္စည်းမှမသိမ်းနိုင်ပဲထွက်ပြေးခဲ့ရသူဒေါ်နုနုကအခုလိုပြောပြပါတယ်။မိတဲ့သမားတက်ကြကြီးတူဦးကောင်းမှာထိခိုက်ဒဏ်ရာရရှိခဲ့ပြီးစိုးရင်ရတဲ့အခြေအနေတော့မရှိဘူးလို့သိရပါဗျ။ဘေကနေမိစတဲ့လောက်ကျန်းနေဆိုတာကိုတော့စူးစမ်းစစ်ဆေးနေတယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ဒီကောင်ကတော့လောလောဆယ်ကတော့ကျွန်တော်တို့မီးလောင်လာတော့အင်ဂျင်10လုံးလောက်ပါသွားပြီ။အဲ့ဒီမှာမီးလောင်မှုကြောင်းရင်းကတော့လောင်တဲ့အိမ်တော့တက်ပြီးပြီ။အကြောင်းရင်းကတော့ကျွန်တော်တို့ကစူးစမ်းစစ်ဆေးဖြစ်ပါပြီ။ဒါရီကတော့ဒီမှာလည်းကျွန်တော်တို့လိုက်နေပြီးအင်ဂျင်ကြီးကြီးဖြစ်ရတယ်။အကြောင်းရင်းကတော့ဆုံးနေကြပါပြီ။ဆုံးရှုံးမှုအနေနဲ့ကတော့ကျွန်တော်တို့ကမိသားဦးဒီကနာရဲ့အင်ဂျင်တောင်လို့ဆက်မှုရတော့အင်ဂျင်10လုံးရဲ့အင်ဂျင်တောင်ကတော့လက်ထပ်ပုံတွေတော့မပြည့်ဘူး။အခုလက်ရှိအချိန်မှာတော့မိဘင်းသင့်သူအရေးအတွက်အထူးအကျသိရှိနိုင်ဖို့အတွက်ဆန်းသာကြီးဖရာဓမာယုံမှာမိသက်ဦးစီးဌာနနဲ့ရက်ွက်အုပ်ချုပ်ရေးအဖွဲ့တွေကစီရင်ကောက်ယူမှုတွေပြုလုပ်နေပါတယ်။အခုတော့နိုင်ငံတကာသတင်းတွေကိုဆက်ချင်ပါတယ်။ထိုင်းနိုင်ငံမှာအစိုးရစန့်ကျင်တဲ့ဆန္ဒပြပွဲတွေကတော့နေတိုင်းလိုလိုပါပဲ။တက္ကသိုလ်ကျောင်းသားကျောင်းသူတွေစီစဉ်တဲ့ဆန္ဒပြပွဲတွေမှာခုခါမှာတော့အထက်တန်းကျောင်းကကျောင်းသားကျောင်းသူယာနဲ့ချီလိုပါပူးပေါင်းပါဝင်လာခဲ့ကြပါပြီ။AFP ရဲ့တရင်ပေးဖို့ချက်ကိုကိုကားပြီးစက်ဝေရနိုင်ကတင်ဆက်ပေးထားပါဗျ။ထိုင်းနိုင်ငံမှာကျောင်းဝတ်စုံတွေဝစ်ဆင်ထားပြီးယာနေချီတဲ့ကျောင်းသူကျောင်းသားတွေဟာဩဂတ်စ်လ19ရက်ကအစိုးရစန့်ကျင်ဆန္ဒပြပွဲတစ်ခုမှာပူးပေါင်းပါဝင်ခဲ့ကြပါဗျ။အဲ့ဒီကျောင်းသားကျောင်းသူတွေဟာကျောင်းဆင်းပြီးနောက်ပိုင်းပညာရေးဝန်ကြီးဌာနရုံးအပြင်ဘက်မှာလာရောက်စုဝေးဆန္ဒပြခဲ့ကြတာပါ။သူတို့ကတော့နိုင်ငံတော်ဝန်ကတက္ကသိုလ်ကျောင်းသားတွေကျောင်းသူတွေစီစဉ်တဲ့လက်ရှိပေါ်ပေါက်နေတဲ့ဆန္ဒပြပွဲတွေမှာပူးပေါင်းပါဝင်ခဲ့ကြတာဖြစ်ပါတယ်။အခုပတ်ထဲမှာဒီလောက်ရှားမှုဟာအထက်တန်းကျောင်းတွေစီပြန့်နှံ့ရောက်ရှိခဲ့ပြီးအဲ့ဒီနေရာတွေမှာဆဲကျော်တက်တွေဟာမနက်ခင်းတိုင်းနိုင်ငံတော်တချင်းတီဆိုစဉ်မှာလက်သုံးချောင်းထောင်ပြီးဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ထိုင်းနိုင်ငံမှာပေါ်ပေါက်နေတဲ့ဆန္ဒပြပွဲတွေမှာဆန္ဒပြသူတွေဟာဝင်းကြီးချုပ်ပရာရွတ်အစိုးရအလုံးစုံပြောင်းလဲရေးဖွဲ့စည်းပုံအခြေခံဥပဒေပြန်လည်ပြင်ဆင်ရေးဆွဲရေးနဲ့အငင်းပွားဖွယ်ရာတော်ဝင်အထရေဖြတ်မှုဥပဒေဖြတ်သိမ်းရေးတို့ကိုတောင်းဆိုနေကြပါတယ်။တရုတ်နိုင်ငံမှာတော့မိုးအဆက်မပြတ်ရွာတာကြောင့်လမ်းတွေမှာရေကြီးရေလျှံမှုတွေဖြစ်ပြီးလူထောင်ပေါင်းများစွာတို့ဟာဘဲလို့ရာကိုရွှေ့ပြောင်းနေနေကြရပါတယ်။ကပ္ပအမွေနဲ့စီးရင်ဝင်ဖြစ်တဲ့လက်ရှမ်းဗုဒ္ဓရုပ်ပွားတော်ကြီးရဲ့ခြေတော်ထိရေလွှမ်းမှုခဲ့လို့တဲအိတ်တွေနဲ့တောင်ကာကွယ်ပေးထားရပါတယ်။ AFP ရဲ့သတင်းပေးပို့ချက်ကိုကိုကားပြီးကိုကျော်စောဟင်းကတင်ဆက်ပေးထားပါတယ်။တရုတ်နိုင်ငံနောက်တောင်ပိုင်းကတောင်တန်းတွေထူထပ်တဲ့စီချွန်ပြည်နယ်မှာမိုးအဆက်မပြတ်ရွာသွန်းမှုတွေကြောင့်လမ်းမတွေမှာရေကြီးရေလျှံမှုတွေဖြစ်ပြီးလူထောင်ပေါင်းများစွာနေအိမ်ဆော့ခွာပြီးဘေးလွတ်ရာရွှေ့ပြောင်းနေကြရပါတယ်။ရာအန်နဲ့လက်ရှံမြို့ကြီးမှာလည်းရန်စီမြို့ရေလျှံမှုကြောင့်ကုန်ကြီးကြေးသိအဖွဲ့တွေကလူပေါင်းတသိန်းထက်မနည်းကိုဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ကြရပါတယ်။နိုင်ငံပိုင်းမီဒီယာ CCTV ကထုတ်လွှင့်ချက်မှာတော့ကြောက်နေရမှာထွင်းထူထားတဲ့အမြင့်80မီတာ233ပေခန့်ရှိတဲ့လက်ရှံဗုဒ္ဓရုပ်ပွားတော်ရဲ့ခြေတော်အထိရေတွေတက်နေတာကိုတွေ့ရပါတယ်။1949ခုနှစ်တရုတ်ပြည်သူသမ္မတနိုင်ငံတည်ထောင်ပြီးကတည်းကအခုလိုဗုဒ္ဓရုပ်ပွားတော်ရဲ့ခြေတော်အထိရေလွှမ်းလောက်အောင်ရေကြီးမှုမရှိခဲ့ဘူးလို့သိရပါတယ်။ UNESCO ရဲ့ကမ္ဘာအမွေနဲ့စာရင်းအဖြစ်သတ်မှတ်ခံထားရတဲ့လက်ရှံဗုဒ္ဓရုပ်ပွားတော်ဟာကမ္ဘာလိုက်ခရီးသွားတွေကြားရေပန်းစားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ရုပ်ပွားတော်ကိုထိခိုက်မှုမရှိအောင်ကာကွယ်ပေးထားတဲ့တဲအိတ်တွေပေါ်အထိဒီရေတွေလွှမ်းခဲ့ပါတယ်။ရုပ်ပွားတော်ရေမြန်တို့ချင်းတိုင်းမှာရှိတဲ့ဖန်ကျိုးကောင်တီကတက်ကြီးရွယ်ကိုအများအပြားကိုစစ်သားတွေကဘေးလွတ်ရာရွှေ့ပြောင်းပေးခဲ့ကြပါတယ်။ဖန်ကျိုးမှာရေကြီးရေလျှံမှုတွေကြောင့်အသွာလာအခက်ခဲဖြစ်ခဲ့ပြီးရိတ်ခါနဲ့ရေရှားပါမှုတွေကြုံတွေ့နေရကလူပေါင်း1000ဝန်းကျင်လောက်တောင်းတင်နေခဲ့တယ်လို့စင်ဝါသတင်းဌာနကဖော်ပြခဲ့ပါတယ်။နောက်ထပ် UNESCO စည်းဝင်ဖြစ်တဲ့ဂျူဆိုင်ကူးအမျိုးသားဥယျာဉ်ကိုလည်းရေပိအနေနဲ့စိုးရင်ရတဲ့အတွက်ယာယီပိတ်ထားရပါတယ်။Mizzima TV ရဲ့နောက်ဆုံးအသတင်းတွေကိုရှုစားခဲ့ကြလို့ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။ကျွန်မကတော့သီရိဇော်ပါ။